ခုလိုပူပြင်းတဲ့ရာသီဥတုမှာအေးများမှုကိုပေးတဲ့ဒီဟုံးရဲ့အဲကူလာဝင်းစမ်းမနာကြီးမားပြီးတော့ရွှေရလက်ကူပါတယ်တန့်စင်အေးများရဲ့လေကိုရရှိပြီးနေရာလည်းမယူဘူးမော်တာကောင်းကောင်းနဲ့အချိန်ပြင်းပြင်းလေကိုရရှိပြီးတော့ဒီအားစားလည်းတတပါတယ်ဒါကြောင့်အပူရန်အတုမဲ့တင်းတင်းနဲ့ဈေးနှုန်းချရှိခဲ့တဲ့ရေသွေးနဲ့ဒီဟုံးသားနာမယ်อ่ะซ้อเอกรูปเนาะ तू อ่ะดีตันหนองเบ็ดอ่ะตันหนองเบ็ดมาจม้าตู้โอซาตุ่ยตรงอ่ะ तू อ่ะตู้5นาทีตาเว้ยเทนน่ะแล้วมาอแยมูไปแล้วมาปะสันเนี่ยไล่ตาองเนี่ยป่ะอะห่าโหจม้าโหลั่นพี่แล้วมากุญญีไปบ่าวဆိုပြီးတော့ลั่นขอไล่ได้เฉยจม้าตู้ก็ตั้วส่งซ้ําพี่แล้วมาขอลาพี่แล้วบวชติกอ่ะไอ้มัดเนเซมองโดสีมาตู้อแยแผ่ไปแกเลยอแยแผ่ไปพี่แล้วยังโตตะลาละตะแกรันกะเลียอ่ะตะตา5นาทีไม่หู तू อ่ะ16นาทีสิบဟုတ်တချို့သူတို့မောင်နှမတွေကသူတို့မောင်နှမတွေက6ယောက်9ယောက်ရှိတယ်။သူကနံပါတ်1သူကနံပါတ်1အခုသူ့ကိုနည်းနည်းလေးသူ့ရဲ့တိုးတက်ပြောင်းလဲလာမှုကိုဟိုလူတွေလည်းချပြခြင်းနဲ့သူ့ကိုချစ်တဲ့ပိတ်တက်တွေလည်းချပြခြင်းနဲ့နောက်ပြီးတော့ဒီမှာလူအများနဲ့ကြတော့သူဘယ်လိုနေရမလဲဟိုဘယ်လိုသူ့ရဲ့ပြောင်းလဲလာမှုကိုကျမကလည်းနည်းနည်းလေ့လာခြင်းတာပေါ့နော်အခုဆိုရင်တော်တော်လေးကိုလည်းပြောင်းလဲလာပြီသူဘာတောင်းလဲဆိုတော့ကားပေါ်မှာတနက်ဝယ်ပေးတဲ့ပြီးတော့မေးလေးတဲ့တနက်ကိုဘလောက်တံဝဲပေးမှလဲတဲ့သူ့ရဲ့ညာရည်ညာတွေးတွေဘလောက်တွေမြင့်လာတယ်လဲသူဘာတွေတိလာတယ်လဲနောက်ပြီးတော့သူလူအများနဲ့ကြတော့ဘလို့နေရမလဲဆိုတာလေးကိုသိကျင်လို့ကျမတို့ကသူ့ကိုဒီနေ့ကစားခွင့်ခေါ်လာတမင်တက်တက်ကိုလူအများများတဲ့နေ့ကိုရွေးခေါ်လာတာနေရာကိုလည်းရွေးခေါ်လာတာပါကြီးလေရေမြင်းအဲမှတ်ထားတော့သာပျော်လာတဲ့မိတာဖြေလေပျော်လာတဲ့ပျော်လာတဲ့အေးလေးလုံးမဖြေရအောင်လေမိပါပြောတာဟုတ်ပါရဲ့ဗျာပျော်တယ်ဗျာပျော်လေပျော်တယ်ဗျာစီစီနေဆိုအဓိကကသူကလေဟို9နှစ်သားကလေးကရင်သူအတိတဲမှာဟိုဘာမှသိမရှိတော့ကျမသူ့ပေါ်မျိုးလို့မျိုးလဲဆိုအများကြီးတော့သိမမျော်လင့်ရဲဘူး။ဒါဆိုအရင်မျော်လင့်ပြီးမဖြစ်လာရင်ကိုကအရင်စိတ်ဆင်းရဲရအောင်။အဲကြသူ့ကိုကျမကလူတော်လေးထဲမှာပုံမှန်လေးသွားလာနိုင်တယ်ဆိုရင်ဂျန်တဲ့အပိုင်းမှာသူဖွင့်ထွားလာပြီဆိုဂျန်တဲ့အပိုင်းကိုသူကသူစဉ်းစားဆုံးဖြတ်တတ်တဲ့အရွယ်ရောက်လာရင်သူကတူတူရွေးချယ်လိမ့်မယ်။ကျမကသူ့ကိုလမ်းလေးပေါ်ရောက်အောင်သူ့အသိဉာဏ်လေးကိုလူကြားထဲမှာဘယ်လိုဆက်ဆံရမလဲ။စကားလေးကိုသူအခုကစကားတခွန်းပြောဖို့တော်တော်လေးကိုစူးစမ်းရတာကိုဒီစကားလေးတွေပြောဖို့လေးတွေလူတော်ထဲမှာသိုးနိုင်တာလေးတွေကိုကျမလောလောဆယ်ဒါလေးတွေအရင် train ပေးမယ်။သူတကယ်လို့ကြီးလာလို့ရှိရင်ကိုမျော်လင့်ချက်တိုင်းတော့သူ့ကိုပြောလို့မရဘူးလေတိတဲသာယူမတိတဲတိတဲသာယူမအားလုံးမင်္ဂလာပါလို့နှုတ်ဆက်ပါတယ်လို့သားအားလုံးအားလုံးမင်္ဂလာပါနှုတ်ဆက်ပါတယ်မင်္ဂလာပါနှုတ်ဆက်ပါတယ်နှုတ်ဆက်ပါတယ်နှုတ်ဆက်ခဲ့ပါတယ်နှုတ်ဆက်ခဲ့ပါတယ်